ကိုယ်တော့ကျွန်တော်တို့နာကိမဲ့ပြုတ်ကင်လှုပ်ရှားတဲ့အစိမ်းပဲကျွန်တော်တို့စပားပေါ့နော်အစိမ်းရမိုးရင်းတော့အပန်း25တောင်အဲ့လိုရတဲ့အချိန်မှာဈေးလျက်လည်းကောင်းတော့ကျွန်တော်တို့နေလဲစားရီတောင်ရလဲအဆင်ပြေအခုစပားဈေးလျက်လုံးဝမကောင်းတော့ကျွန်တော်တို့အစိမ်းဟာဘာမှအူရမရောက်စားရီတောင်ရခက်ခဲနေဖြစ်နေတယ်မိုးလုံးလေးလုံးနေနိုင်မှုအိမ်နေပါတော့မဖြစ်နိုင်တော့ကျွန်တော်ကရှေ့လျှောက်နေဆိုဘလူကြက်တန်းနဲ့ရင်ဆိုင်အောင်လူ့သမားတွေအတွက်လည်းလုံးဝဒီငွေကြေးကဏ္ဍကိုစူးမိဖို့ကလည်းမရှိဘူး။ခက်ခဲတဲ့အများကြီးတွေ့တယ်။ဟောလေစက်တင်ဘာ29ရက်နေ့ကအဖန်ခံသူ့ကိုအနှက်မှန်ပါ။ပြန်မလာနေတော့မှန်လိုက်ပါ။အဲ့မှာလည်းသူ့ကိုကုကြီးရဲ့ကောင်ကြီးတယောက်ကိုသူ့ကိုခေါ်ပြီးဆေးရုံပို့ပေးတယ်။ဆေးရုံရောက်တော့ကောင်ကြီးကအိမ်ကိုဖုံးဆက်ပြီးတယ်။အိမ်ကနေသွားတယ်။မမီးအကြီးကောင်ကြီးတယောက်ကိုအဲ့မှာစောင့်ခိုင်းတယ်။စောင့်ခိုင်းတော့ဆေးရုံမှာရှေ့ရက်နေပြီးတော့ခေါ်သွားတယ်သူသူရဲရည်လေးအဲ့ထဲမှာခန်းထဲမှာစောင့်နေအိမ်ကလူတွေထမင်းသွားပုံနေတယ်အဲ့ထဲဝင်လို့မရဘူးဟိုကောင်လေးကလည်းအပြင်ကိုထွက်လို့မရဘူးအဲ့အနေနဲ့ဒီလိုပဲသွားရင်လည်းရှေ့ရက်ပြီးတော့ခေါ်သွားတော့ကလေးကိုပြောထားခဲ့တယ်အဆောင်ကောင်လေးအဲ့မရွှေ့ပြတော့ပြောရအောင်စာအဲ့မရွှေ့လို့ရှိရင်ရှင်ပြောတော့တပည့်တော်တယောက်စာအရေးယူဖို့ပါရင်ညာဆိုပြီးတော့ချင်းချောက်သွားပါအဲ့ဒါဖုံးမတော်ကလည်းတင်းရဲနဲ့အပြီးအာချင်းသူတို့စီကလူတွေလာပြီးတော့ဝိုင်းပြီးတော့ဖြတ်သွားကြပါမာယာကလူကြီးတွေပါတယ်စီဗန်ကပါတယ်ဟာအဖွဲ့စီတွေပါဗျာကြံခင်ရောဘာရောညာရောအဖွဲ့နဲ့အန်အားနဲ့လာပြီးတော့အဲ့ဒီအတင်းအတမပြောသွားကြတယ်အဲ့ဒါဖုံဖုံတို့လေသူတို့ကိုကြောင်ကြောင်နဲ့ပဲဖုံဖုံနဲ့ဖြစ်ပေးလိုက်ရပါတယ်ဖုံဖုံနဲ့ရောတအားနှိမ့်ဆက်တာပဲအဲ့ဒါဒီကောင်တွေဒုက္ခများများပေးတာအာဘာမှလည်းမပေးကိုကိုဘာသာကိုတခါတည်းအားလုံးစောက်ထားတဲ့ဥစ္စာတွေအားလုံးဖြစ်စည်းပြီးတော့ဖရားတွေဘာတွေညာတွေလေသူတို့အဲ့ဒါအဲကွင်းပြင်ကြီးထိမှချခဲ့တယ်အဲ့ဒါဖုံဖုံတို့အဲညာကမှသွားပြီးတော့ရှင်ရ